ဖြစ်တဲ့နိုင်ငံပါရီမျိုးမှာမကြခင်ကဖြစ်ခဲ့တဲ့အချမ်းဖက်သမားတွေရဲ့တိုက်ခိုက်မှုတွေဟာလက်တလောကမ္ဘာနိုင်ငံကြီးဆွေးနွေးပွဲတွေကိုလွှမ်းမိုးခဲ့ပါတယ်။အမေရိကန်ပြည်ထောင်စုကိုရောက်နေတဲ့ဒီဗြိတိန်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်နဲ့အမေရိကန်သမ္မတဘရက်အိုဘားမာတို့တောက်ချာနေကတွေ့ဆုံရမှာအစိုးရအစ္စလာမစ်တွေရဲ့အချမ်းဖက်ချိတ်ချောက်မှုတွေများလာတာကိုပူးပေါင်းနိုင်နေမှုအတွက်ဆွေးနွေးခဲ့ကြပါတယ်။ဥရောပနိုင်ငံအတော်များများမှာတော့တန်တရားရှိသူအချမ်းဖက်အုပ်စုတွေရဲ့ classy တွေကိုရက်တက်ဖွဲ့တွေကစီးနှင်းဝင်ရောက်ဖမ်းဆီးတာတွေရှိခဲ့တာပါ။တဖက်မှာလည်းဒီအစ္စလာမ်ဘာသာကိုစော်ကားတဲ့ရုပ်ပြောင်ကာတွန်းတွေကြောင့်ကမ္ဘာတစ်လွှာထောင်ထဲချီတဲ့မွတ်စလင်တွေဆန္ဒပြခဲ့ကြပါတယ်။ View the Now Slatisa ဟောက်ရဲ့သတင်းလောက်ကိုတော့မက်အင်ဂျင်နိုင်ကပြောပြပါမယ်ရှင်။ Paris မြို့မှာအကြမ်းဖက်သမားတွေတိုက်ခိုက်ခဲ့ပြီးတဲ့နောက်ဥရောပနိုင်ငံအတော်များများမှာလုံခြုံရေးတိုးမြှင့်ချထားလိုက်ပါတယ်။အစွန်းရောက်အကြမ်းဖက်သမားတွေဟာနေဆက်တွေကိုဖျက်ကျော်သွားလာနေပြီးခင်မီရဲ့နီလန်းအများပြတုံးနေတာကြောင့်နိုင်ငံတကာရဲ့ပူးပေါင်းဆောင်ရွက်မှုဟာမဖြစ်မနေလိုအပ်နေတယ်လို့ EU ဥရောပသမဂ္ဂရဲ့မူဝါဒရေးရာအေဂျင်စီအကြီးအကဲ Rob Wainwright ကပြောပါရယ်ဥရောပမွတ်စလင်အများစုဟာအစွန်းရောက်တွေဖြစ်ကုန်ပြီးလက်နက်တွေလည်းရှိနေကြတယ်လို့သူကဆိုပါရယ်အကြမ်းဖက်သမားတွေဟာပိုးပြီးခင်မီတဲ့အင်တာနက်ဆက်သွယ်လမ်းကြောင်းရေးကိုအသုံးပြုပြီးလူသစ်စုဆောင်းတာဝါရဖြန့်ချီတာတွေလုပ်နေတာတွေဟာတကယ့်ကိုစိုးရိမ်စရာကောင်းတယ်လို့သူကပြောပါရယ်တောက်ကြနေ့က Washington DC မြို့တော်ဆွေးနွေးပွဲမှာAmerican သမ္မတ Barack Obama နဲ့ဗြိတိန်ဝန်ကြီးချုပ် David Cameron တို့ခေါင်းဆောင်နှစ်ဦးကလည်းအကြမ်းဖက်သမားတွေကိုနှိမ်နှင်းချေမှုန်းရေးနှစ်နိုင်ငံတိုးမြှင့်ပူးပေါင်းဆောင်ရွက်ဖို့ပြောဆိုခဲ့ကြတာပါ We both recognize that intelligence and military forces နိုင်ငံတွေစီးရင်အနည်းတွေကြီးပဲသုံးပြီးတော့ဒီပြဿနာကိုဖြေရှင်းလို့မရဘူးဆိုတာကျွန်တော်တို့အသိမှတ်ပြုပါတယ်အစွမ်းရောက်အကြမ်းဖက်သမားတွေကိုပြန်ပြီးကောင်းတာလုပ်တဲ့မဟာဗျူဟာတွေအတွက်ကျွန်တော်တို့ဆက်ပြီးအတူတူဆောင်ရွက်သွားမှာပါအစွန်းရောက်သမားတွေကတသက်သက်စုဆောင်တာတွေလူငယ်တွေကိုစီးုံရမှာအထူးသဖြင့်လူငယ်တွေကိုအကြမ်းဖက်ဝါဒနဲ့မိတ်ဆက်ပေးနေတာတွေကိုစန့်ကျင်နေနေရမှာဖြစ်ပါတယ်။ဒါအပြင်တန်လျာကြီးကြီးမားမားရှိတဲ့လျှို့ဝှက်ဆက်သွယ်ချက်တွေကိုအစိုးရတွေအနေနဲ့ကြားဖြတ်ထောင်လဲရေးမှာနည်းပညာလုပ်ငန်းကုမ္ပဏီကြီးတွေရဲ့အကူအညီတွေနဲ့ပူးပေါင်းဆောင်ရွက်ဖို့ကြိုးစားနေတယ်လို့လည်းဆွေးနွေးပွဲမတိုင်ခင်မှာဗြိတိန်ဝန်ကြီးချုပ်ကပြောပါတယ်။is a broad agreement that we need ကျန်းဖက်သမားတွေအချင်းချင်းဆက်သွယ်တဲ့နေရာမှာဂျပ်ဖြတ်ထောက်လှမ်းဖို့ကြေပြန့်တဲ့သဘောတူညီမှုလိုအပ်တယ်ဆိုတာကျွန်တော်တို့သဘောတူညီမှုရရှိခဲ့ကြပါတယ်။ဒါကိုလည်းအမေရိကန်ပြည်ထောင်စုနဲ့ဗြိတိန်နိုင်ငံတို့ကလက်ရှိဆောင်ရွက်နေရတာပါ။နှစ်နိုင်ငံကြားမှာထောက်လှမ်းရေးနဲ့သတင်းအချက်အလက်တွေမျှဝေခဲ့တာကြောင့်လည်းဗြိတိန်အမေရိကန်နဲ့တခြားနိုင်ငံတွေမှာပါမရေမတွက်နိုင်တဲ့အသက်တွေကိုကယ်တင်နိုင်ခဲ့ကြပါတယ်။ဒီအတော့အတွင်းမှာပဲECOWAS လို့ခေါ်တဲ့အနောက်အာဖရိကနိုင်ငံများစီးပွားရေးပူးပေါင်းဆောင်ရွက်မှုအဖွဲ့ရဲ့လက်ရှိဥက္ကဋ္ဌဂါနာနိုင်ငံသမ္မတဂျွန်မဟမ်ကလည်းဒေတာရင်းအကြမ်းဖက်သမားတွေရဲ့ချင်းချောက်မှုအန္တရာယ်ကိုအတူတကွခြေမုံရှင်းလင်းဖို့တိုက်တွန်းလိုက်ပါတယ်။တစ်ဖက်မှာတော့ပြင်သစ်နိုင်ငံမှာအပတ်စဉ်ထုတ်ရှာလီအက်ဘဒူရုပ်ပြောင်မဂ္ဂဇင်းကိုအကြမ်းဖက်သမားတွေတိုက်ခိုက်ခဲ့ပြီးတဲ့နောက်တစ်ပတ်မှာတမန်တော်မူဟာမက်ကိုကတ်တုံးပုံနဲ့မဂ္ဂဇင်းအဖုံးမှာထပ်ပြီးဖော်ပြခဲ့တဲ့အတွက်ကမ္ဘာတလွားကထောင်ထဲချီတဲ့မွတ်စလင်တွေဆန္ဒပြခဲ့ကြပြီးတချို့ဟာအကြမ်းဖက်တဲ့အနေထားကိုရောက်ခဲ့ပါတယ်ရှင်